မင်္ဂလာပါခင်ဗျာကျွန်တော်နာမည်နိုင်လဲထောင်းပါကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင်ကိုယ့်ရဲ့ကွန်ပျူတာမှာ CPU အမျိုးအစားတွေ RAM ဘယ်လောက်တွေထည့်ထားတယ် hard disk တွေကဘယ်လောက်ရှိတယ်ဆိုတာတွေကိုကျွန်တော်တို့စစ်ဆေးလို့ရနိုင်မဲ့နီလန်လေး၅ခုကိုကျွန်တော်ကမျှဝေပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ဒါကြောင့်စစ်ဆေးလို့ရနိုင်မဲ့နီလန်လေးတွေကိုကျွန်တော်ဒီမှာ list လုပ်ပေးထားတယ်ပေါ့နော်ကိုယ့်ရဲ့ကွန်ပျူတာ CPU တွေ RAM တွေကိုစစ်ဆေးလို့ရနိုင်မဲ့နီလန်လေး၅ခုပါတခြားနီလန်တွေလည်းကျွန်တော်တို့ရှိကောင်းရှိနိုင်သေးတယ်ပေါ့နော်လက်ရှိကျွန်တော်ပြပေးမဲ့နီလန်လေးကတော့၅ခုရှိတယ်အခုဒီနီလန်လေးမှာဆိုရင်နံပါတ်1အနေနဲ့ကျွန်တော်တို့ကိုယ့်ရဲ့ကွန်ပျူတာ CPU ကဘာမျိုးအစားသုံးထားပါတယ်ပေါ့နော် i3 လား i5 လား Celeron လား Pentium လားပေါ့နော်ကျွန်တော်တို့ဘယ်လောက် generation တွေလဲဒါတွေကိုကျွန်တော်တို့ကအားလုံးစစ်ဆေးလို့ရမယ်ကိုယ့်ရဲ့ကွန်ပျူတာမှာ RAM ကဘယ်လောက်ခိထည့်ထားတယ်ဆိုတာလေးတွေလည်းကျွန်တော်တို့ဒီနီလန်တွေကလေးကနေပြီးတော့ကျွန်တော်တို့ကြည့်လို့ရမယ်ပေါ့နော်ဒါကြောင့်ကျွန်တော်တို့နံပါတ်1အနေနဲ့ကျွန်တော်တို့ဘယ်ကနေပြီးတော့သွားပြီးတော့ကြည့်လို့ရလဲဆိုရင်ကျွန်တော်တို့ကွန်ပျူတာမှာတဲ့ this PC ပေါ်မှာ right click နှိပ်ပါမယ်property ဆိုတာကိုကျွန်တော်တို့ထောက်ပြီးတော့ကြည့်လို့ရတယ်ပေါ့နော်ဒါကြောင့်ကျွန်တော်တို့ဒီမှာကွန်ပျူတာမှာကျွန်တော်တို့က this PC ဆိုတာလေးပါပါတယ် this PC ဆိုတာလေးပေါ်မှာကျွန်တော်တို့က right click နှိပ်မယ် property ဆိုတာကိုထောက်ကြည့်ရမယ်တကယ်လို့တစ်ခါလေကျရင်ကျွန်တော်တို့ဒီ this PC ဆိုတာလေးကပျောက်နေတတ်တယ်ပေါ့နော်တကယ်လို့ပျောက်နေတယ်ဆိုရင်ကိုယ့်ရဲ့ကွန်ပျူတာမှာ this PC မပါဘူးဘယ်ကနေပြီးတော့ပြန်ဖော်လို့ရလဲဆိုရင်ကျွန်တော်တို့ကွန်ပျူတာ screen ရဲ့လွတ်တဲ့နေရာမှာ right click နှိပ်ပါမယ်ပြီးရင်ကျွန်တော်တို့ personalize ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပေးမယ်ဒါကကျွန်တော်တို့ this PC မပေါ်တဲ့သူတွေအတွက်ပြန်ဖော်တဲ့နည်းလေးနော်ပြီးရင်ကျွန်တော်တို့ဒီမှာ thin ဆိုတဲ့ထဲကိုကျွန်တော်တို့သွားပါမယ်ပြီးပြီဆိုရင်ကျွန်တော်တို့ဒီဘက်ဘေးလေးမှာ desktop icon setting ဆိုတာလေးရှိပါတယ်ဒါလေးကိုတွေ့အောင်ရှာသူ့ထဲကိုဝင်ပါမယ်ပြီးပြီဆိုရင်ကျွန်တော်တို့ဒီမှာ desktop icon setting ဆိုတဲ့ဘောက်လေးကြာလာပါလိမ့်မယ်ဒီရဲ့ထဲမှာကျွန်တော်တို့ကကွန်ပျူတာဆိုတာလေးကိုအမှန်ချစ်ဖြုတ်ထားတယ်ဆိုရင်အဲ့ဒီကွန်ပျူတာမှာ this PC ဆိုတာလေးကမပေါ်ဘူးပေါ့နော်ဒါကြောင့်ကျွန်တော်တို့ဒီနေရာလေးမှာကွန်ပျူတာဆိုတာလေးကိုကျွန်တော်တို့အမှန်ချစ်ထည့်ထားမယ်တခြား recyclable တွေ control panel တွေလည်းကျွန်တော်တို့လိုအပ်တယ်ဆိုရင်အမှန်ချစ်လေးတွေထည့်ထားမယ်ပေါ့နော်ပြီးရင် apply လုပ်မယ် okay လုပ်ပေးလိုက်ပါမယ်ဒါမှကျွန်တော်တို့ကကိုယ့်ရဲ့ကွန်ပျူတာမှာ this PC ဆိုတဲ့ software လေးကျွန်တော်တို့ပေါ်လာမှာဖြစ်ပါတယ်ဒီလိုမျိုးလေးပေါ်လာပြီဆိုမှပဲကျွန်တော်တို့ number 1 နီလန်အနေနဲ့ကျွန်တော်တို့စစ်ဆေးလို့ရမှာဖြစ်ပါတယ်ဒါကြောင့် number 1 နီလန်လေးအနေနဲ့ကျွန်တော်တို့ this PC ပေါ်မှာ right click နှိပ်ပါမယ် property ဆိုတာကိုကျွန်တော်တို့ထောက်ကြည့်လိုက်တယ်ဆိုရင်ဘာတွေတွေ့ရလဲဆိုရင်ကိုယ့်ရဲ့ကွန်ပျူတာရဲ့အကြောင်းတွေ့ရမှာပေါ့နော် about တွေ့ရပါမယ်ကျွန်တော်တို့ဒီမှာကိုယ့်ရဲ့ကွန်ပျူတာမှာ CPU ကဘယ်လောက် CPU သုံးထားတယ် generation တွေကတော့ဘယ်လောက် generation တွေပါ CPU speed တွေကျွန်တော်တို့အားလုံးကြည့်လို့ရမယ် RAM တွေကျွန်တော်တို့ကြည့်လို့ရမှာပေါ့နော်အခုဒီမှာလက်ရှိကျွန်တော်ရဲ့ကွန်ပျူတာလေးမှာ processor ဆိုတဲ့နေရာလေးမှာကြည့်ပေးမယ် Intel Core i3 7 gen ပေါ့နော်ကျွန်တော်တို့ Intel company ကနေထုတ်ထားတဲ့ i3 ဆိုတဲ့ CPU လေးကိုသုံးထားတယ် i3 CPU ကိုမှ7 generation နဲ့အသုံးပြုထားတယ်ပေါ့နော်ပြီးရဒီနောက်မှာ U ဆိုတာလေးပါတယ် U ဆိုတာကတော့ Alpha Service မျိုးစားလေးပေါ့နော်ကျွန်တော်တို့ U series ကိုသုံးထားတယ်ဒီနောက်မှာကျွန်တော်တို့ကိုယ့်ရဲ့ကွန်ပျူတာ CPU ရဲ့ speed ကိုလည်းကျွန်တော်တို့ကြည့်လို့ရတယ် 2.30 GHz ထိကျွန်တော်တို့အသုံးပြုလို့ရမယ်ပေါ့နော်ပြီးရင်နောက်တစ်ခုကဒီအောက်မှာကျွန်တော်တို့ installed RAM ဆိုတာလေးကကျွန်တော်တို့ RAM ဘယ်လောက်ထည့်ထားတယ်ဆိုတာလေးကိုကျွန်တော်တို့ကြည့်လို့ရမှာဖြစ်ပါတယ် RAM ဆိုရင်အခုလက်ရှိဆိုရင် RAM 4K ပဲရှိတယ်ပေါ့နော်ပြီးရင် system type ဆိုတဲ့နေရာမှာကျွန်တော်တို့က64bitကိုယ့်ရဲ့ Windows version က 64bit operating system ကိုအသုံးပြုထားတာလား 32bit 64ဒီ 32bit operating system ကိုအသုံးပြုထားတာလားပေါ့နော်ဒါလေးတွေကိုလည်းကျွန်တော်တို့ကဒီနေရာလေးမှာအားလုံးစစ်ဆေးလို့ရမယ်ဒီအောက်မှာလည်းကျွန်တော်တို့ဒီမှာWindow Specification လည်းကြည့်လို့ရတယ်ပေါ့နော်ကျွန်တော်တို့ Windows อ่ะဆိုရင် Windows 10 Pro တင်ထားတယ် version อ่ะဆိုရင်ဒါ21ပေါ့နော်ကျွန်တော်တို့ရှိမယ်ပေါ့ဘယ်နေ့ဘယ်ရက်ဒီမှာကျွန်တော်တို့တင်ခဲ့တယ်ဆိုတာလေးတွေအစားဒီနေရာလေးမှာကျွန်တော်တို့စစ်ဆေးလို့ရနိုင်မှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့နံပါတ်1စစ်ဆေးလို့ရနိုင်မဲ့နီလန်လေးတစ်ခုဖြစ်ပါတယ်နောက်ထပ်နံပါတ်2နီလန်လေးကကျွန်တော်တို့ဘယ်နေရာကနေပြီးတော့သွားပြီးတော့စစ်ဆေးလို့ရသေးလဲဆိုရင် keyboard ကနေပြီးတော့အလွယ်တကူကျွန်တော်တို့ Windows logo နဲ့ပေါက်ဆိုတဲ့ကလုတ်လေးနဲ့ကျွန်တော်တို့တွဲနှိပ်ပေးလို့ရတယ်ပေါက်ဆိုတဲ့ကလုတ်လေးကကျွန်တော်တို့ဘယ်ဟာလဲဆိုရင်ကျွန်တော်ဒီမှာတစ်ချက်ပြပေးမယ် keyboard ကနေပြီးတော့ Windows logo လေးရယ်ပြီးရင် keyboard မှာကျွန်တော်တို့ပေါက်ဆိုတဲ့ကလုတ်လေးရှိတယ်နော်ဒီကလုတ်လေးနဲ့ကျွန်တော်တို့တွဲပြီးတော့နှိပ်ပေးရမယ်အပြင် external keyboard တွေမှာဆိုရင်ကျွန်တော်တို့ဒီမှာညာဘက်တောင်အပေါ်နားလေးမှာကျွန်တော်တို့တွေ့ရနိုင်မယ်ပေါက်ဆိုတဲ့ကလုတ်လေးရှိပါတယ် Windows logo နဲ့ပေါက်ကလုတ်လေးကိုတွဲနှိပ်လိုက်တယ်ဆိုရင်လည်းကျွန်တော်တို့ကိုယ့်ရဲ့ကွန်ပျူတာ CPU တွေ RAM တွေကိုစစ်ဆေးလို့ရနိုင်မယ့်နေရာကိုကျွန်တော်တို့ Windows shortcut အနေနဲ့ကျွန်တော်တို့အသုံးပြုလို့ရတယ်ပေါ့နော်ဒါလေးကိုကျွန်တော်နမူနာအနေနဲ့စက်ပြပေးမယ်
window logo နဲ့ပေါက်ဆိုတဲ့ခလုံးလေးကိုကျွန်တော်တွဲနှိပ်လိုက်ပါမယ်နှိပ်လိုက်တယ်ဆိုရင်လည်းကျွန်တော်တို့ဘယ်ရောက်သွားလဲဆိုရင်အစောနောက်ကကျွန်တော်တို့ this PC ပေါ်မှာ right click နဲ့ property ထောက်တဲ့နေရာလေးကိုပဲကျွန်တော်တို့ရောက်သွားမှာဖြစ်ပါတယ်ဒါလေးကတော့ကျွန်တော်တို့ဒါဝင်ပုံဝင်နီးလန်းလေးတွေပေါ့နော်ကိုယ်အစဉ်ပြေတဲ့နေရာကနေပြီးတော့တိုက်ရိုက်ဝင်လို့ရပါတယ်ဒါဆိုရင်လည်းကျွန်တော်တို့နံပါတ်1နီးလန်းလေးကနေပြီးတော့လေကျွန်တော်တို့စစ်စစ်တက်လောက်မယ်လို့ကျွန်တော်တို့ထင်ပါတယ်ပြီးရင်နောက်ထပ်နံပါတ်3နီးလန်းလေးနံပါတ်3နီးလန်းလေးကကျွန်တော်တို့ rubber ကနေပြီးတော့THDIAG ဆိုပြီးတော့ကျွန်တော်တို့ရိုက်ထည့်ပေးရပါမယ် rubber ကိုခေါ်ဖို့ရ address ဆိုရင်လည်း keyboard ကနေပြီးတော့ window logo ရဲ့ R ကိုတွဲပြီးတော့မှကျွန်တော်တို့နှိပ်ပေးရမယ်ဒါကြောင့်ကျွန်တော်နှိပ်လိုက်ပါမယ် window logo နဲ့ R နဲ့ကိုနှိပ်လိုက်မယ် run ဆိုတဲ့ပေါက်လေးကြာလာပါတယ်ဒီရဲ့ပေါက်ထဲမှာကျွန်တော်တို့ကကိုယ့်ရဲ့ computer CPU မျိုးစားတွေကိုစစ်ဆေးချင်တာဖြစ်တဲ့အတွက်ရိုက်ထည့်ပေးရမယ်ကဏ္ဍလေးတွေကကျွန်တော်တို့ဗာလဲဆိုရင် THDIAG ဆိုပြီးတော့ကျွန်တော်တို့ရိုက်ထည့်ပေးရပါမယ် THDIAG ကျွန်တော်တို့ရိုက်လိုက်မယ်အတားလေးခောက်လိုက်တာနဲ့ကျွန်တော်တို့ဘယ်နေရာကိုရောက်သွားလဲဆိုရင်တက်မလာသေးဘူး DIAG ဆိုပြီးရိုက်ကြည့်လိုက်မယ်ဟောဒီမှာကျွန်တော်တို့တက်လာပြီเนาะအခုဒီနေရာလေးကိုကျွန်တော်တို့ရောက်သွားပါတယ်direct diagram residue ပေါ့เนาะဒီနေရာလေးကိုကျွန်တော်တို့ရောက်သွားမှာဖြစ်ပါတယ်ဒီရဲ့နေရာလေးမှာလည်းကိုယ့်ရဲ့ကွန်ပျူတာအမျိုးအစား CPU အမျိုးအစားတွေကိုကျွန်တော်တို့ဆက်လို့ရတယ် RAM တွေကိုကျွန်တော်တို့ဆက်လို့ရတယ်ပေါ့เนาะဒီမှာကျွန်တော်တို့ processor ဆိုတဲ့နေရာလေးမှာကျွန်တော်တို့ကြည့်ပေးမယ်ဆိုရင်လည်းဒီနေရာလေးမှာလည်းကျွန်တော်တို့အလွယ်တကူလာပြီးတော့စစ်ဆေးလို့ရနိုင်ပါတယ်ပြီးရင် display ဆိုတဲ့နေရာတွေမှာလည်းကျွန်တော်တို့ကြည့်လို့ရတယ်ပေါ့เนาะကိုယ့်ရဲ့ကွန်ပျူတာ graphic card ပါလားပေါ့เนาะအခုဒီမှာလည်းကျွန်တော်တို့ကဒါစစ်ဆေးလို့ရမယ်ဒီရဲ့ display ဆိုတဲ့နေရာလေးကကျွန်တော်တို့ကိုယ့်ရဲ့ကွန်ပျူတာမှာ graphic card ထည့်ထားမှာဒီ display ဆိုတဲ့နေရာလေးမှာလာပြီးတော့ကျွန်တော်တို့ကြည့်လို့ရမယ်เนาะတကယ်လို့ကိုယ့်ရဲ့ကွန်ပျူတာက graphic card မပါဘူးဆိုရင်တော့ကျွန်တော်တို့ဒီနေရာလေးမှာကျွန်တော်တို့ကြည့်လို့ရမှာမဟုတ်ဘူးဒါလေးကိုတော့ကျွန်တော်တို့တစ်ချက်သတိထားပေးပါအခုဒီမှာဆိုရင်ကျွန်တော်ရဲ့ကွန်ပျူတာမှာဆိုရင်လက်ရှိ Intel graphic ဒါထည့်ထားတယ်ပေါ့เนาะ 2GB ဒါထည့်ထားတယ် graphic card 2GB ထည့်ထားတယ်ပေါ့เนาะဒါလေးတွေကိုကျွန်တော်တို့စစ်ဆေးလို့ရမှာဖြစ်ပါတယ်ဒီဘက်မှာလည်းကျွန်တော်တို့အကုန်လုံးစစ်ဆေးလို့ရမယ်ပေါ့เนาะsorry ကျွန်တော်တို့ဒီမှာကကျွန်တော်တို့ပါတာကဘာလဲဆိုတော့ဒီပုတ်ကနေပြီးတော့တခါတည်းလာတဲ့ဒါ graphic ကပေါ့เนาะဒီဘက်မှာကျွန်တော်တို့တည်တက်ထည့်ထားတဲ့ graphic ကဒီဘက်မှာကျွန်တော်တို့လာမယ် radian TM 920ဆိုတဲ့ graphic လေးကျွန်တော်ထည့်ထားမယ်ပေါ့เนาะဒါလေးတွေကျွန်တော်တို့အားလုံးပေါင်းကျွန်တော်တို့ဒီ total memory အနေနဲ့ဆိုရင်ကျွန်တော်တို့ 4K အသုံးပြုလို့ရမယ်လို့ပြောထားတယ်เนาะ display memory ကကျွန်တော်တို့ 2K ရှိမယ် share memory ကကျွန်တော်တို့ 2K ရှိမယ်ပေါ့အားလုံးပေါင်းကျွန်တော်တို့က 4K RAM 4K အသုံးပြုလို့ရမယ်ပေါ့เนาะဒီလိုမျိုးလေးတွေကျွန်တော်တို့အကုန်လုံးစစ်ဆေးလို့ရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့နံပါတ်3နီလန်လေးဖြစ်ပါတယ်ပြီးရင်နောက်ထပ်ကျွန်တော်တို့နံပါတ်4နီလန်လေးကကျွန်တော်တို့ဘယ်ကနေပြီးတော့စစ်ဆေးလို့ရသေးလဲဆိုရင် test bar ကနေပြီးတော့ test bar ပေါ်မှာကျွန်တော်တို့ right click နှိပ်မယ်ပြီးရင် tab manager တွေကိုဝင်ပေးရမယ်ဒီကနေပြီးတော့လည်းကျွန်တော်တို့အလွယ်တကူစစ်ဆေးလို့ရတယ်ပေါ့နော်တကယ်လို့ဒီမှာ tab manager tab bar ကနေပြီးတော့ right click နှိပ် tab manager တဆင့်ချင်းမသွားချင်ပါဘူးဆိုရင်လည်း control ရဲ့ရှိရဲ့ ESC ရဲ့ကိုကျွန်တော်တို့တွဲပြီးတော့အသုံးပြုလို့ရပါတယ်အခုလောလောဆယ်တော့ကျွန်တော်ဒီမှာတဆင့်ချင်းဝင်ပြပေးမယ်เนาะဝင်တက်အောင်လို့အခုဒီမှာအောက်မှာကျွန်တော်တို့ test bar ရှိတယ် test bar ပေါ်မှာ right click နှိပ်ပါမယ်tab manager ဆိုတဲ့ထဲကိုကျွန်တော်တို့ဝင်လိုက်ပါမယ်အခုဒီမှာ tab manager ဆိုတဲ့ထဲကိုရောက်သွားပါမယ်ဒီနေရာလေးရောက်သွားပြီဆိုရင်ကျွန်တော်တို့ဒီမှာ performance ဆိုတဲ့ထဲကိုကျွန်တော်တို့ဝင်လိုက်မယ်အခုဒီမှာသူ့ရဲ့ဒီမှာ CPU ဆိုထောက်ကြည့်လိုက်တယ်ဆိုရင် CPU အမျိုးအစားကဘာဆိုတာလေးတွေကိုကျွန်တော်တို့ပြနေမှာဖြစ်ပါတယ် memory ကိုထောက်ကြည့်လိုက်တယ်ဆိုကျွန်တော်တို့ဒီ RAM ကဘယ်လောက် gig ထည့်ထားလဲဆိုတာလေးကိုဒီမှာကျွန်တော်တို့ကြည့်လို့ရမှာဖြစ်ပါတယ်ဒီအောက်မှာကျွန်တော်တို့ကိုယ့်ရဲ့ computer မှာRAM တွေထပ်ပြီးတော့တိုးလို့ရသေးလားကျွန်တော်တို့စစ်ဆေးချင်တယ်ဆိုရင်ဒီမှာ slot နေရာလေးမှာကျွန်တော်တို့ဒီမှာအလွတ်တစ်ခုရှိသေးတယ်ပေါ့နော်အခုလောလောဆယ် slot ကကျွန်တော်ရဲ့ computer မှာဆိုရင်နှစ်ခုရှိတယ်တစ်ခုထက်အသုံးပြုထားတယ်နောက်ထပ်တစ်ခုကျွန်တော်တို့ထပ်ပြီးတော့တိုးချင်တယ်ဆိုရင် RAM ထပ်ပြီးတော့တိုးလို့ရတယ်ဆိုတဲ့သဘောလေးကိုကျွန်တော်တို့ပြပေးထားတာဖြစ်ပါတယ်ဒါလေးတွေအားလုံးကျွန်တော်တို့စစ်ဆေးလို့ရပြီးရင်ကျွန်တော်တို့ဒီမှာ disk ဆိုတဲ့နေရာလေးမှာကျွန်တော်တို့ကိုယ့်ရဲ့ computer က hard disk လားဘာလဲပေါ့နော်ကျွန်တော်တို့ဒါလေးတွေလည်းအားလုံးကျွန်တော်တို့စစ်ဆေးလို့ရမှာဖြစ်ပါတယ်
အခုဒီမှာ hard ကကျွန်တော်တို့ 1D သုံးထားတယ်ပေါ့နော်ဒါလေးတွေကျွန်တော်တို့အားလုံးစစ်ဆေးလို့ရမှာဖြစ်ပါတယ်တကယ်လို့ကိုယ့်ရဲ့ကွန်ပျူတာက hard ကို SSD ရောထည့်ထားတယ်ဆိုရင်တော့ဒီနေရာလေးမှာကျွန်တော်တို့0နဲ့1ဆိုပြီးတော့ကျွန်တော်တို့ပြနေပါလိမ့်မယ်တစ်ခုက hard ဖြစ်လိမ့်မယ်နောက်တစ်ခုကကျွန်တော်တို့ SSD ဆိုပြီးဖြစ်နေပါလိမ့်မယ်ဒီအောက်မှာကျွန်တော်တို့ hard လား SSD လားဆိုတာလေးကိုလည်းဒီအောက်လေးမှာကျွန်တော်တို့ကြည့်လို့ရတယ်ပေါ့နော်ပြီးရအခုဒီမှာ GPU တဲ့ GPU ဆိုတာက graphic card ပေါ့နော်အစောနောက်ကကျွန်တော်ဒီကြည့်တယ်ကွန်ပျူတာကဒီ CPU ကနေပြီးတော့လာတဲ့ graphic card တစ်ခုရှိမယ်ပြီးရပြီးတဲ့ graphic card တစ်ခုရှိမယ်ပေါ့ဒါလေးတွေကတော့ပြီးတဲ့ graphic card ပါတာရှိမယ်မပါတာရှိမယ်တကယ်လို့မပါဘူးဆိုရင်တော့ဒီနေရာလေးမှာသူက GPU 0ဆိုတာလေးပဲပြနေလိမ့်မယ် GPU 1ဆိုတာကတော့ဒါကိုယ်တိုင်းဒါထည့်ထားတဲ့ graphic card အမျိုးအစားဖြစ်လိမ့်မယ်ပေါ့နော်ဒါလေးတွေအားလုံးကိုလည်းကျွန်တော်တို့ဒီရဲ့နေရာလေးကနေပြီးတော့စစ်ဆေးလို့ရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ number 4နီလန်းလေးပါနောက်တစ်ခုက number 5နီလန်းလေးကကျွန်တော်တို့ဘယ်ကနေပြီးတော့ထပ်ပြီးတော့စစ်လို့ရသေးလဲဆိုရင်ကျွန်တော်တို့ run box ကနေပြီးတော့တဲ့ debmgmd.msc ဆိုပြီးတော့ကျွန်တော်တို့ရိုက်ထည့်ပေးရပါမယ်ဒါကကျွန်တော်တို့ device manager ကနေပြီးတော့သွားပြီးတော့စစ်ဆေးလို့ရနိုင်တဲ့နီလန်းလေးပါဒါကြောင့်ကျွန်တော် run box လေးကိုခေါ်လိုက်ပါမယ် window logo ရဲ့ R ရဲ့နှိပ်ပြီးတော့ run ဆိုတဲ့ပေါက်လေးကိုခေါ်လိုက်တယ်ဒီထဲမှာကျွန်တော်တို့ရိုက်ထည့်ပေးရမှာက debmgmd.msc ဆိုပြီးရိုက်ထည့်ပေးရပါမယ်ပြီးရင်ကျွန်တော်တို့ enter လေးခေါက်လိုက်ပါမယ်enter ခေါက်လိုက်တယ်ဆိုရင်ကျွန်တော်တို့က device manager ဆိုတဲ့နေရာကိုရောက်သွားတယ်ပေါ့နော် device manager လေးကိုရောက်သွားပြီဆိုရင်ဒီနေရာလေးမှာကကျွန်တော်တို့ကိုယ့်ရဲ့ကွန်ပျူတာမှာတက်ဆင်အသုံးပြုထားတဲ့ hardware device တွေအားလုံးရှိတဲ့နေရာလေးဖြစ်တဲ့အတွက်ဒီနေရာမှာကျွန်တော်တို့အားလုံးကိုစစ်ဆေးလို့ရတယ်ပေါ့နော်ကျွန်တော်ဒီမှာခုလက်ရှိတော့ဒီ CPU ကိုစစ်ဆေးချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ processor ဆိုတဲ့ထဲကိုဝင်လိုက်မယ် processor ဆိုတဲ့ထဲကိုဝင်လိုက်လို့ဆိုရင်သူကဒီမှာ CPU မျိုးစားတွေကျွန်တော်တို့ပြပေးတယ်ပေါ့နော် Intel Core i3 7 Gen ဆိုတာလေးတွေကျွန်တော်တို့အားလုံးပြပေးတယ်တခြားကိုကနောက်ထပ်ဘာတွေထပ်ပြီးတော့စစ်ဆေးခြင်းလေးလေပေါ့နော်ကိုစစ်ဆေးခြင်းတဲ့ဟာလေးတွေကိုအားလုံးကိုကျွန်တော်တို့ဒီမှာဒီနေရာလေးမှာကျွန်တော်တို့ရှာပြီးတော့မှစစ်ဆေးလို့ရသေးတယ်ပေါ့နော်ဒါလေးတွေအားလုံးကျွန်တော်တို့ကိုယ့်ရဲ့ကွန်ပျူတာမှာဘာ CPU တွေသုံးထားပါတယ် RAM တွေကတော့ဘယ်လောက်ထည့်ထားတယ်ပေါ့နော် hard disk တွေကတော့ဘယ်လောက် K ပါ SSD ထည့်ထားရင်လည်းဘယ်လောက်ပါပါတယ်ဒါလေးတွေအားလုံးကိုယ်တိုင်နီလမျိုးစုံကနေပြီးတော့ဝင်ထားအောင်ကျွန်တော်တို့လေ့ကျင့်ထားပါဘာလို့လဲဆိုရင်ကျွန်တော်တို့ကထားပါတော့ကိုယ်တိုင်ကျွန်တော်တို့ကွန်ပျူတာတစ်လုံးအပြင်မှာကျွန်တော်တို့စကန်ကွန်ပျူတာလေးတွေရှာပြီးတော့ဝယ်ရဲဆိုရင်တော့မှဒီနီလန်လေးတွေကကျွန်တော်တို့ဒီနီလန်လေးအားလုံးကကျွန်တော်တို့အထောက်အကူပြုပါလိမ့်မယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီကွန်ပျူတာတွေဝယ်တဲ့အခါမှာကျွန်တော်တို့နီလန်တစ်ခုနဲ့ကျွန်တော်တို့စစ်ဆေးလို့မရဘူးပေါ့နော်တကယ်လို့များကိုယ့်ရဲ့ကွန်ပျူတာမှာ CPU တွေကကိုသွားပြီးတော့ဝယ်မဲ့ကွန်ပျူတာမှာဟိုဘက်ကနေပြီးတော့ကျွန်တော်တို့ထားပါတော့ CPU မျိုးစားတွေကိုကျွန်တော်တို့ပြင်ပြီးတော့ရောင်းတဲ့အခါတွေမှာဆိုရင်ကျွန်တော်တို့ဒီနီလန်၅ခုကိုကျွန်တော်တို့စစ်ဆေးပြီးတော့မှ CPU မျိုးစားတွေကမှန်လားမမှန်ဘူးလားကျွန်တော်တို့စစ်ဆေးလို့တိုက်ပြီးတော့စစ်ဆေးလို့ရတယ်ပေါ့နော်တကယ်လို့ဒီမှာ this PC ပေါ်မှာ right click နဲ့ property ထောက်ကြည့်လိုက်တဲ့အခါမှာ CPU မျိုးစားကတစ်မျိုးပေါ်နေတယ်နောက်ထပ်ကျွန်တော်တို့ device manager ကနေပြီးတော့ processor မှာဝင်ကြည့်တော့CPU မျိုးစားကတစ်မျိုးပေါ်နေတယ်ဆိုရင်သိကြတယ်အဲ့ဒီကွန်ပျူတာ CPU မျိုးစားကကျွန်တော်တို့မမှန်ကန်ဘူးသူပြင်ထားတာဖြစ်တယ်အဲ့တော့ကျွန်တော်တို့ကအမှန်ကိုဘယ်နေရာကနေယူလို့ရလဲဆိုရင်ကျွန်တော်တို့ဒီရဲ့ device manager မှာကြည့်ပြီးတော့ယူတဲ့ CPU မျိုးစားကိုပဲကျွန်တော်တို့ပုံသေးအမှန်အနေနဲ့ကျွန်တော်တို့ယူပေးရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဒီနီလန်လေး၅ခုကအားလုံးအတွက်အကျိုးရှိလောက်မယ်လို့ညွှန်လင့်ပါတယ်ခင်ဗျာဒါကြောင့်ဒီရဲ့နီလန်လေး၅ခုကိုကိုယ်တိုင်ကြွကြင်နဲ့စစ်ဆေးနိုင်အောင်ကျွန်တော်တို့ပြန်ပြီးတော့လေ့ကျင့်ကြည့်ပေးပါအကယ်၍ကိုလေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ်နီလန်၅ခုလုံးနဲ့အသုံးပြုနိုင်ပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DON dance ဆိုပြီးတော့မှရေးခဲ့ပေးပါအောင်ခင်ဗျာဒါမှကျွန်တော်ကဒါကျွန်တော်သင်တဲ့သင်ခန်းစာလေးတွေကိုဘယ်သူကတော့အမှန်တကယ်လိုက်ပြီးတော့လေ့ကျင့်ပါတယ်ဘယ်သူတွေကတော့အမှန်တကယ်ရနေပြီဆိုတာလေးကိုကျွန်တော်လည်းသိရအောင်လို့ပါဒါမှကျွန်တော်လည်း PT ဖြစ်ရမှာပေါ့နော်အခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ